အားလုံးပဲမင်္ဂလာပါရှင်။ကဲယနေ့မှာတော့တသားမမီတို့အတွက်ရွယ်ပြီးတော့30ရှင်းပြမင်္ဂလာတဲ့ကလူမိုက်တို့နဲ့မပေါင်းတင်ချင်းမင်္ဂလာဆိုတဲ့ပုံမြင်လေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်။ပကြီကတော့ဆရာအောင်ကျောင်းဖျားဖြစ်ပြီးတော့ဇက်ညွန်ကတော့ဆရာမင်းသိထိပဲဖြစ်ပါတယ်ရှင်။ရှေးလွန်လေပြီးတဲ့ကာလပေါ့ကွယ်။ဘာယန္တိပြည်မှာပြမရက်မင်းကြီးစိုးစံစဉ်အခါတုန်းကဖြစ်ပါတယ်။တနေ့တော့ပဏိတဆိုတဲ့လူဟာကုံရောင်းကုံဝယ်အလုပ်လုပ်ဖို့သူ့ဇာတိမြေကနေထွက်လာခဲ့တာပေါ့လန်ခီးမှာစုံမိတဲ့အတိပဏိတဆိုတဲ့လူနဲ့ခင်မင်သွားကြတယ်အတော်ပဲပဏိတရေကျောက်လေကုံရောင်းကုံဝယ်ထွက်လာတာဗျဒီတော့ကျောက်တစ်ခုစဉ်းစားမိတယ်တယောက်တည်းလုံမဲ့စားခမားနဲ့ကျောက်ဆက်ထူပူပေါင်းလုပ်ကြရင်မကောင်းဘူးလားအတိပဏိတရဲ့စကားကိုပဏိတကလည်းမငင်းဘူးကောင်းတာပေါ့ဗျာအခက်ခဲဖြစ်တဲ့ကရိုင်းမဲကူညီလို့ရတာပေါ့ဒီလိုနဲ့သူတို့နှစ်ဦးအချိုးကျရင်းနှီးထက်ငွေငွေနဲ့ကုံရောင်းကုံဝယ်ပြုခဲ့ကြတယ်ကံတူအချိုးပေးလို့ပြောရမလို့ပါပဲနှစ်ဦးသားပေါင်းမိပြီးလေ900နဲ့တင်ဆောင်သွားတဲ့ကုန်းစည်းတွေဟာခါတိုင်းလိုနစ်လထားပြီးမရောင်းရပဲတတင်းဘက်အနှန်းငယ်နဲ့ကုံသွားတော့တာပေါ့ပဏိတကြီးခမားနဲ့ကျုပ်တွဲလောက်လာကြတာတဲဟုတ်ပါလားပြောအမျက်လည်းပိုထွက်လာတယ်ဗျာဟုတ်ပါဗျာတယောက်ချင်းခွဲရောင်းရင်ဒီလိုကုံချင်မကုံမဲပဏိတကဲဒါဆိုရလာတဲ့အမျက်စွန်းတွေကိုဘာရနတိပြန်ရောက်မှခွဲယူကြရအောင်ဟုတ်ကဲ့ရပါတယ်ဗျာနှစ်ယောက်သာတောရွာစနပုတ်လေးတွေကိုဖျက်တမ်းပြီးဘာရနတိကိုပြန်ရောက်ခဲ့ကြတယ်လူရှင်နဲ့တနေရာမှာထိုင်လိုက်ကြပြီးအမျက်ငွေတွေခွဲဖို့အတိပဏိတကရေတွဲလိုက်တယ်နောက်တော့အစုသုံးစုစုလိုက်ပြီးငါကအမျက်ဝေစုနှစ်စုရထိုက်တယ်ဒါကြောင့်နှစ်စုယူမယ်ပြောပြီးတာနဲ့ငွေအသက်ပြားတွေကိုကျုံးယူမယ်အလုံးမှာပန္နိတကအတိပန္နိတရဲ့လက်ကိုကာစီထားပြီးမေးလိုက်တာပေါ့အိုးနေပါဦးအတိပန္နိတရဲ့နှစ်ယောက်ဆက်ထူလုပ်တဲ့ဥစ္စာနှစ်ပုံခွဲပြီးတစ်ပုံစီရရမှာပေါ့သုံးပုံခွဲပြီးအတင်ကနှစ်ပုံယူမယ်ဆိုတော့မဟုတ်သေးဘူးထင်တယ်နော်ကိုင်ရှင်းစမ်းပါဦးတင်ကဘာကြောင့်နှစ်ပုံရထိုက်တယ်လဲဆိုတာယူရမယ်လေယူထိုက်လို့ယူကိုယူရမယ်။ဘာကြောင့်လဲဆိုတော့ငါရဲ့နာမည်ကအတိပန္နိတလေ။တိရဲ့နာမည်ကပန္နိတ။ဒါတော့တစ်ထက်ငါနာမည်ကအတိဆိုတဲ့နှလုံးပို့နေတယ်။ဒါကြောင့်ငါကနှစ်စု၊သင်ကတစ်စုဟုတ်ဘူးလား။မဟုတ်သေးဘူးထင်တယ်။ဘာဖြစ်လို့မဟုတ်ရမှာလဲ။ဘာဖြစ်လို့လဲဆိုတော့သင်နဲ့ငါအရင်နေ့စိုက်ထုတ်ကြတော့အညီမျှပဲမဟုတ်ဘူးလား။ရောင်းရင်းဝက်တာမှလည်းနှစ်ယောက်တူတူအားထုတ်ခဲ့ကြတာပဲ။ဒီတော့အညီအမျှပဲဝေစုခွဲရပြီမပေါ့တယောက်တခွန်းအငင်းပွားနေရကနေအတိပန္နိတရဲ့ခေါင်းလေးကိုအကြံတစ်ခုကဖြက်ခနဲဝင်လာပြီးပြောလိုက်တယ်ဒါဆိုခဏနေအောင်ငါအိမ်ခဏသွားလိုက်အောင်မယ်ပြန်လာမှခွဲယူကြတာပေါ့ကောင်းပြီကျိုးဆောင်နေပါမယ်အတိပန္နိတကလည်းသူ့အိမ်ရှိရာသို့အပြေးသွားလိုက်တာပေါ့အိမ်ပြန်ရောက်တဲ့အခါသူ့ဖခင်နဲ့တွေ့ပြီးအိုးဖခင်ကရုပ်ကဆူအယောင်ဆောင်ပြီးကျွားထိတ်ကတိခေါင်းရှိတဲ့အပင်တဲကိုဝင်နေပါကျွန်တော်နဲ့ပန္နိတာတို့ရောက်လာတဲ့အခါကျွန်တော်ကအမေပြုလိုက်ရင်အတိပန္နိတာကသင်ဟာပန္နိတာထက်အမည်နှလုံးပို့နေတဲ့အတွက်အစုနှစ်စုရသည်နယ်လို့ဆုံးဖြတ်ပေးပါအတိပန္နိတာကဖခင်ဖြစ်သူကိုပြောပြီးပြန်ပြေးထွက်သွားတယ်ဒီကောင်မိဘကိုပါမဟုတ်တာလာလုတ်ခိုင်းနေတယ်တော်တော်ဆိုးတဲ့အဖြစ်ပါလားဒါမှမိဘဖြစ်ရတာမလွယ်ပါလားနော်ဖခင်ဖြစ်သူဟာသူ့သားလူမရဲ့လှုပ်ရက်မားနေတယ်ဆိုတာသိပေမဲ့လည်းသားဆိုတဲ့တန်ရောစင်နဲ့အပြစ်မယူရဲ့ပြန်ဘူးဖြစ်နေခဲ့တာပေါ့ကွယ်မကြခင်မှာပဲအတိပန္နိတဟာပန္နိတစီပြန်ရောက်လာတယ်ပန္နိတသင်နဲ့ငါအငင်းပွားနေတဲ့ကိစ္စပြည်လဲသွားရလျောင်ရွာထိတ်ကရုပ်ကဆူနေတဲ့တစ်ပင်ကြီးစီသွားပြီးအဆုံးဖြတ်ခံရအောင်ကောင်းပြီလေသွားကြတာပေါ့ပဏိတလည်းသဘောရိုးမှတ်ပြီးရွာထိုက်ကသစ်ပင်ကြီးစီလိုက်ခဲတာပေါ့ကွယ်အတိပဏိတကလည်းသူ့ကြိုတင်စီစဉ်ထားခဲ့တဲ့အတိုင်းရွာထိုက်ကညောင်ပင်ကြီးစီရောက်တော့အမွေနန္တာရဲ့နတ်နဲ့ပတ်သက်ပြီးမေးတယ်။အိုးအရှင်ရုပ်ကဆူမင်းကျွန်ုပ်ဒီအတိပဏိတဖြစ်ပါ၏ကျွန်ုပ်နဲ့ပါလာသူမှာပဏိတဖြစ်ပါ၏ကျွန်ုပ်တို့နှစ်ဦးသာကုံွယ်ကြရမှာမျက်စွန်းလာသောအမျက်ငွေတို့အားဝေစုခွဲရတွင်အငင်းပွားနေကြရပါ၏တို့ပါ၍အရှင်ရုပ်ကဆိုးမင်းအနေဖြင့်မြည်သူကမြည်မြအမျက်ဝေစုယူတင့်မှာကြောင်းဆုံးဖြတ်ပေးတော်မူပါခမညာအတိပန္နိတရဲ့စကားဆုံးမှာပဲတစ်ခေါင်းတဲကအတန်ထွက်ပေါ်လာပါတယ်
ပဏိတသည်ဝေစုတစုသာယူထိုက်၏အတိပဏိတကမူနာမည်အရေအတွက်နှလုံးပိုသည်ဖြင့်ဝေစုနှစုကိုရယူစေအဲ့ဒီလိုတစ်ခေါင်းတွေကဆုံးဖြတ်တဲ့အတန်ကိုကြားရလေတော့ပဏိတကတန်တရားဝင်သွားခဲ့တယ်မဖြစ်နိုင်ဘူးဒါဟာယုတ်ကဆိုးပြောတာလုံးဝမဖြစ်နိုင်ဘူးဧကန်တတစ်ခေါင်းထဲမှာလူတယောက်ဝင်ပြီးပြောဆိုတာပဲဖြစ်မယ်တွေ့ကြသေးတာပေါ့ကွာပဏိတလည်းအနားမှာရှိတဲ့တိရွက်ချောက်တွေကိုကောက်ယူလိုက်တာပေါ့ဟေးဟေးပဏိတအဲ့ဒါဘာလို့မို့လဲပဏိတကအတိပဏိတရဲ့အမေးကိုပြန်မဖြေပဲတိရွက်ချောက်တွေကိုတစ်ခေါင်းပေါက်ထဲဆုထည့်လိုက်ပြီးမီးရှို့လိုက်တော့တာပေါ့ကွယ်ဟာအတိပဏိတကမျက်လုံးပြူမျက်စံပြူဖြစ်သွားပေမဲ့ဘလို့မှမတားလိုက်နိုင်တော့ဘူးလေအမလေးပူလေပြားလှုပ်ကြပါအောင်မီးတောင်မီးရှံတွေထလာတဲ့အချိန်မှာတစ်ခေါင်းထဲမှာရှိနေတဲ့အတိပဏိတရဲ့ဖခင်ဟာလည်းမခံနိုင်တော့ပဲအော်ဟစ်ပြီးမီးဆွဲနေတဲ့ဒဏ်ရာရင်းနဲ့အပြင်ကိုထွက်လာရတော့တယ်လေဖခင်ဖြစ်သူရဲ့အော်ဟစ်တန်ကြောင့်လူကများလည်းဝိုင်းအောင်ရောက်ရှိလာကြတာပေါ့ဘာဖြစ်ကြတာလဲဗျအိုးဘုရားရဲ့အိုးစားရည်လည်းမီးလောင်ထားပါလားထို့အခါဖခင်ဖြစ်သူကလူအများသိအောင်ပြောပြလိုက်တော့တယ်လေဒီလိုဖြစ်ရတာကျုပ်ရဲ့သားမိုင်းကြောက်ပါပဲဗျာဟောဒီကလူငယ်လေးပန္နိတဟာစိတ်ထားကောင်းမွန်ဖြူစင်မြင့်မြတ်သူဖြစ်ပါတယ်။ကျုပ်သာအတိပဏိတကတော့လူကောင်းမဟုတ်ကောက်ချစ်စင်လဲတဲ့လူမိုက်တာဖြစ်ပါတယ်။ကျုပ်ဟာလူမိုက်ဖြစ်တဲ့အတိပဏိတစကားကိုနားယောင်မိခဲ့လို့သူ့ကိုမီဝဲမိလို့အခုလိုမီးလောက်ခံရတာပါပဲဗျာ။အိုးဖြစ်မှဖြစ်ရလေ။အင်းတာသမီဖြစ်နေတော့လေခက်သားပဲကိုလူအများဝိုင်းအောင်လာပြီးအဖြစ်မှန်ကိုသိရှိသွားကြတဲ့အတွက်ကောက်ချစ်စင်လဲတဲ့အတိပဏိတကလည်းသူ့အမအိုသူဝန်ခံပြီးအမျက်ငွေတဝက်ကိုပဏိတရဲ့လက်ထဲထပ်ပေးလိုက်ရတော့တာပေါ့ကွယ်။ကဲခလေးတို့ရေဒီဇက်လန်လေးကိုကြည့်ရှုပြီးတဲ့နောက်မှာလူမိုက်ကိုပေါင်းသင်းယုံစားမိလို့မိဘဖြစ်တဲ့သူတော်ဒုက္ခရောက်ရတာကိုသိကြပြီပေါ့နော်။ဒါကြောင့်ခလေးတို့လည်းကောက်ချစ်တဲ့ကိုအပေါ်မကောင်းကြံမဲ့လူမိုက်တွေကိုမပေါင်းမိကြဖို့ကြိုးစားဆင်ခြင်ကြရမယ်နော်။ဒီပုံမြင်လေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။